ကုတင်ဆက်ပေးမယ့်အားသာတင်ကတော့ဖီဘာရဲ့အောက်တိုဘာလကမ္ဘာအဆင့်အရပြင်သစ်ပွဲချက်ရင်ဆိုင်ရာတရားစွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကမ္ဘာဘောလုံးဖွဲ့ချုပ်ဖီဘာဟာအောက်တိုဘာလအတွက်ကမ္ဘာအဆင့်သတ်မှတ်ချက်တွေကိုပြီးခဲ့တဲ့ကြာသပတေးနေ့ကထုတ်ပြန်ခဲ့ရာဥရောပစုံမှပြင်သစ်အသင်းဟာအဆင့်24တရားရှိခဲ့တာကြောင့်ဒါမဲ့ကမ္ဘာဖလားခြေစစ်ပွဲ Playoff ပွဲစဉ်များမှာပွဲချက်ရင်ဆိုင်ရာတရားတော်ကြောင့်သိရှိရပါတယ်။ 2014年8月，利奥森国家西拉拉皮比，也古托波拉的奥杜巴拉，格巴阿森博穆迪加，波斯尼亚，特派员，随便被抓马皮巴人。托波拉的格巴阿森尼亚、波多黎各、克罗地亚、尼日利亚、爱尔兰各特派员，皆要开巴人。利奥森队，波斯尼亚，以色列国，奥杜巴拉，二十一年嘛，苏日纽马，比鲁多马皮比，努伊马拉，桑阿耶尼内，十九月对马，那叫什么个啥马被皮巴人？ 大兵，欧苏阿森一段，不管是美国也马来，英雄布拉西呢，各把阿森提升困难点个，西点点一片大妈妈皮皮，埃里一点面嘛，是被加马尼、阿根廷、哥伦比亚、北极、乌鲁圭呢，苏斯兰诺皮的都提示下来，怎么样？